ရှားသကြီးဥပဒေပုံမှန်134ကြီးနဲ့အမှုဖွင့်ခံထားတဲ่အနယ်ဒီပါတီတဘာပတိဖွဲ့ဝင်ဦးဝင်းထိန်ကိုဖေဖော်ဝါရီလ19ရက်နေ့ကဗီဒီယိုကွန်ဖရင့်နဲ့နေပြီးတော့တက္ကိနကရင်တရားရုံးမှာရုံးထုတ်ခဲ့ပါတယ်။အနယ်ဒီပါတီတဘာပတိဖွဲ့ဝင်ဦးဝင်းထိန်ကိုနေပြီးတော့ဥတ္တရခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးဝေလူကတရားလိုပြုလုပ်ခဖေဖော်ဝါရီ၄ရက်နေ့ကပုံမှန်134
ကိုကြားနိုင်ရမှာအမှုကိုတခါတည်းအမိန့်ချပေးဖို့ဦးဝင်းထိန်ကပြောပေမဲ့တရားရုံးဘက်ကတတ်တည်တည်ရယူပြီးမှပဲအမိန့်ချမှတ်မယ်လို့ပြန်လည်ပြောဆိုခဲ့ကြောင်းဒက္ခိဏကျန်တရားရုံးသတင်းနှင့်ပြန်ကြားရေးအရာရှိဒေါ်ဖြူဝင်းလက်ကပြောကြားပါသည်ဒီမှုကိုဥဒရာခေတ်ကစီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌဦးဝေးလူကနေပြီးတော့ဥတိုင်းချောက်ထားဆွဆုပ်နေတာဖြစ်ပါတယ်။အဲ့ဒီဆွဆုပ်မှုပေါ်မှာတရားရုံးကနေပြီးတော့ရစက်ကြီးပုံမှန်124 dash ကကြီးရဲ့ဦးဝင်းထိန်ပေါ်မှာအရေးယူထားတာဖြစ်ပါတယ်။နောက်နံပါတ်3မိကွန်းဖြစ်တဲ့ဒီမှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေဆောင်ရွက်ထားတဲ့အခြေအနေကိုရှင်းပြပေးပါဆိုတဲ့မိကွန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဲ့ဒီခုနပြောတဲ့တရှောက်ချက်အရပဲကျမတို့တရားရုံးကနေပြီးတော့ရစက်ကြီးပုံမှာ124 dash ကကြီးအရာအရေးယူဆောင်ရွက်ထားတဲ့ဆိုတဲ့အကြောင်းနဲ့ရှင်းပြပါမယ်။နောက်နံပါတ်4မိကွန်းဖြစ်တဲ့ဒီနေ့မှပြုလုပ်ခဲ့တဲ့ရုံးထုတ်စစ်ဆေးမှုမှာဘာတွေစစ်ဆေးမှုများခဲ့ပါသလဲတဲ့။ဒီမိကွန်းနဲ့ပတ်သက်ပြီးတော့ကျမတို့ဒီအမှုစစ်တရားသူကြီးရနေပြီးတော့တရှောက်ခံရသူဦးဝင်းထိန်ကို Zoom application နဲ့ဒီကိုမင်းမြန်းပါတယ်အဲ့ဒီခါမှာရှင်းဒီကိုစရစာတင်ဖို့ချင်းဆိုထားတဲ့အတွက်ရှင်းဒီကိုစရစာတင်ဖို့မင်းမြန်းတဲ့ခါမှာဦးဝင်းထိန်ကတခါတည်းအမိန့်ချပြီလို့ပြောဆိုခဲ့ပါတယ်အဲ့ဒီအချိန်မှာအမှုစစ်တရားသူကြီးရနေပြီးတော့ဥပဒေနဲ့ညီတစ်ခံချက်တရားယူပြီးမှပဲအမိန့်ချမှတ်ပေးနိုင်မယ်ဖြစ်တဲ့အကြောင်းပြန်လည်ရှင်းပြပြောကြားခဲ့ပါတယ်ရာသီကြီးဥပဒေပုံမှန် 124 ကာကြီးမှာမြည်သူမဆိုနှုတ်ဖြင့်ဖြစ်စေ၊စာဖြင့်ဖြစ်စေ၊အမှတ်သားဖြင့်ဖြစ်စေ၊ထင်ရှားသောပုံသဏ္ဍာန်ဖြင့်ဖြစ်စေ၊အခြားနည်းဖြင့်ဖြစ်စေ၊ပြည်ထောင်စုအတွက်သို့ဒီမဟုတ်ပြည်ထောင်စုအဖွဲ့ဝင်များအတွက်ဥပဒေအရတည်ထောင်ထားသောအစိုးရကိုမုန်းထအောင်သော၎င်း၊မလေးမဆအောင်သော၎င်းပြုလုပ်လျင်သို့ဒီမဟုတ်ထိုသို့ပြုလုပ်အောင်အားထုတ်လျင်သို့ဒီမဟုတ်မေတ္တာပြည့်အောင်လှုံ့ဆော်လျင်သို့ဒီမဟုတ်ထို့သို့လှုံ့ဆော်ရင်အားထုတ်ရင်ငွေဒဏ်နှစ်တကွတသက်တကျုံဖြစ်စေငွေဒဏ်နှစ်တကွထောင်ဒဏ်3နှစ်အထိဖြစ်စေငွေဒဏ်တသက်ဖြစ်စေချမှတ်ရမယ်လို့ပြဋ္ဌာန်းထားပါတယ်